ဆိုတဲ့စကားရတိုင်းတရားတိတိပဋ္ဌာန်းဒေသနာတော်များရုပ်ဖတ်ပူဇော်ပွဲကိုဩဂုတ်လ၂၉ရက်နေ့ကမွန်ပြည်နယ်မော်လမြိုင်မြို့ကကျိုက်တုပ်စီရီတော်မှာကျင်းပခဲ့ပါတယ်။ကျိုက်တုပ်စီရီတော်မှာစေဗနာပွဲတော်ကျင်းပတာဟာနှစ်ပေါင်း၁၃၄နှစ်မြောက်ဖြစ်ပါတယ်။စေဗနာပူဇော်ပွဲမှာတော့မွန်ပြည်နယ်နဲ့ကရင်ပြည်နယ်မှာရှိတဲ့ဖုန်းတော်ကြီးကြောင့်၁၂၀ကျောင်းကသံဃာတွေကိုပင့်ဖိ
ကိုကိုပိုင်တနိုင်တပိုင်ပေါ့နော်တနိုင်တပိုင်ကိုနဲ့မိဆက်တဲ့ကိုကိုကိုကျမ်းမာရောက်ပေါ့ဗျာဒီကထားပြီးတော့ကိုငွေကြေးရေးလေးနဲ့ကိုဖူတန်းရရာနေပြီးနောက်ပိုင်းခေရောက်လာတဲ့အခါကျတော့မိရကျေပြန့်လာဒီမိဒီယာတွေတုံးပြီးတော့ဇာတ်ကလည်းကျေပြန့်ပြန့်ဒီမိဒီယာတွေတုံးပြီးတော့ဇာတ်ကလည်းကျေပြန့်ပြန့်အတိပေးလာတော့ဖူတန်းဖူကလည်းအခုလိုဖူပြီးတော့ခံရတဲ့ကျေပြန့်ပြန့ကျေပြန့်ပ
ားစေတိုက်ပိုင်ရှင်တွေပါတက်ရောက်လှူဒါန်းခဲ့ပြီးယခုနှစ်ကျင်းပတဲ့စေပန်းပူဇော်ပွဲမှာတော့စေဝါ389သိန်းပုံနဲ့အလှူငွေတန်ဖိုးကျပ်သိန်းပေါင်း533သိန်းလို့လှူဒါန်းခဲ့ကြတာပါ။